โอเคအားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်IR 3245ပေါ့နော်45 series ကျွန်တော် error ဖြောင်းနည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါက07ဆိုပေမဲ့လေဘယ် error ဖြစ်ဖြစ်ပေါ့နော်ကျွန်တော် January error စာကျွန်တော်တို့ဖြောက်ကြည့်လို့ရတယ်error ဖြောင်းနည်းလေးကိုအဓိကပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်07ဖြည့်ရှင်းနေတော့မဟုတ်ပါဘူး07ကကျတော့တခြား phasing ကနေပတ်သက်ပြီးတော့ဖြစ်တတ်တာရှိတယ်ကျွန်တော်အဲ့ဟာနဲ့ပတ်သက်ပြီးတော့ဗီဒီယိုတစ်ပုတ်တင်ပေးသွားဖို့ရှိပါတယ်လောလောဆယ်တော့ကျွန်တော်ဒါလေးနဲ့ပတ်သက်ပြီးတော့ error ဖြောင်းနည်းလေးပေါ့နော် error ဘယ်လိုဖြောင်းရမလဲဆိုတော့ပဲပြောပြပေးချင်တာဖြစ်တယ်ကျွန်တော်ဒီဆက်လေးမှာ error တစ်ခုခုတက်လာပြီဆိုရင် January ဘိုင်းပေါ့နော် error ကိုဘယ်လိုဖြောင်းရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော် error ဖြောင်းတဲ့နည်းကတော့ဒီမှာကျွန်တော် star ရယ်28ရယ် star ရယ်ကိုကျွန်တော်တစ်လက်လေးနှိပ်ပေးရမယ်နော် star 28 star အပုံစံလေးနှိပ်ပေးရမယ်။ Okayဒါဆိုရင်ကျွန်တော်တို့ service mode တွေကိုရောက်သွားပြီ service mode တွေရောက်တဲ့အချိန်ကျရင်ကျွန်တော်အပေါ်ဆုံးမှာ copier ဆိုတာလေးရှိတယ် copier လေးကိုနှိပ်ပေးပါ Okay ဒီကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်တန်းမှာ function ဆိုတဲ့ဟာလေးကိုတစ်ချက်ရှာပေးပါကျွန်တော် function ကိုနှိပ်လိုက်မယ် Okay ပြီးတော့အနေကျွန်တော်တို့ဒီမှာအလယ်မှာပေါ့နော်အလယ်မှာဒီ clear ဆိုတာလေးကိုတစ်ချက်နှိပ်ပေးပါ Okay ကျွန်တော်တို့ဒီကိုရောက်လာပြီဆိုရင်အပေါ်ဆုံးမှာပေါ့နော် error ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပါ Okay error မှာ select ပေးပြီးသွားပြီဆိုရင်ဒါကို okay လေးနှိပ်ပေးပါ Okay ဒါဆိုရင်တော့ error ဖြောက်ပြီးသွားပါပြီကျွန်တော်ဆက်ပြန်တစ်ချက်ဖွင့်ကြည့်လိုက်မယ်ဆိုတော့ဒီဗီဒီယိုလေးကတော့ကျွန်တော်007ကိုဖြည့်ရှင်းပြီးမဟုတ်ပါဘူးကျွန်တော် error ဘယ်လိုဖြောက်အောင်လဲဆိုတာကိုပြောပြပေးချင်တာဖြစ်တယ်ကျွန်တော်တကယ်လို့မှ error ဆွမ်းနာကဖြောက်လို့မရခဲ့ဘူးဆိုရင်ကျွန်တော် phasing film ဘိုင်းကိုတစ်ချက်စစ်ပေးရမယ်ဂိတာဆိုရင်တော့ဒါကတော့ error ပျောက်သွားပြီပေါ့နော်တကယ်လို့မှထပ်ဆွဲလို့မှ error ထပ်တက်တယ်ဆိုရင်တော့ကျွန်တော်တို့ phasing film ကိုတစ်ချက်စစ်ပေးရပါမယ်ဂိအားလုံးပဲစင်ပြကြပါစေ